ဒါပေမဲ့မတန်ဆွမ်းမှုသုံးမျိုးခံစားနေရတဲ့အမျိုးသမီးငယ်ကိုဘေကျင်းကအိမ်နီနှချင်းဖြစ်သူအိမ်တော်ရှိအမျိုးသားတို့ကကျိုးနဲ့တုတ်ပြီးမတင်းချင်းတဲ့ဖြစ်စဉ်တစ်ခုတိုက်ကြီးမြို့နယ်ကံတုံးစင်ကြီးရွာမှာဖြစ်ပွားခဲ့ပါတယ်။ပြီးခဲ့တဲ့စက်တင်ဘာ20ရက်နေ့ကအကြအာယုံမတန်ဆွမ်းခန္ဓာကိုယ်မတန်ဆွမ်းငြိမ်မတန်ဆွမ်းဖြစ်နေတဲ့အသက်22နှစ်ရှိတဲ့တမီးကိုအိမ်မှာတယောက်တည်းထားခဲ့စဉ်နဘေးအိမ်မှာနေတဲ့အသက်28နှစ်အရွယ်ပြပြူအောင်ဆိုတဲ့သူကခေါ်ယူမတင်းချင်းခဲ့တာပါ။မိဘတွေပြောင်းလာတဲ့အချိန်သူတမီးသွေးဆင်းပြီးဖြူဖက်ဖြူရောဖြစ်နေတာတွေ့လို့မိမမရင်းချင်းခံရတာဒီကြောင့်ပြောပါတယ်။တာကြီးမြို့နယ်ရဲစခန်းမှာမှုဖွင့်ခဲ့ပြီးသူတမီးဟာဆေးရုံ900ထိတက်ခဲ့ရကြောင်းပြောပါတယ်။ထဲတော့ခလေးကသွေးတွေမတရားဆင်းပြီးတော့ခလေးကဖြူဖက်ဖြူဖက်ဖြူသမီးတွေလည်းမစားမတောက်ဖြစ်ပြီးတော့ကြောက်လန့်တာခလေးကသူ့ဖခင်ပြောတဲ့ငါသမီးလေးဘာဖြစ်တာလဲမသိဘူးသမီးလည်းမစားဘူးဟိုကော်ပီတိုက်တာလည်းမတောက်ဘူးပေါ့အဲ့တော့ခလေးကိုမေးအောင်ဆိုတော့ဘာဖြစ်လို့လဲလို့မေးတော့ तू ကဒီအားတွေနားတယ်ကျင်တယ်နဲ့ပြောနေတာပြောလဲပြောနေတော့ကိုကတော့သွေးတွေဘာကြီးချုပ်တယ်မလို့ဆေးတွေဘာကြီးလိမ့်ကပ်ပေးတာမိုးချုပ်ကနေတော့မီးပေါ်ထဲမှာ तू ကဝင်းငိုးနေတာဝင်းကုန်နေတော့သမီးဘလို့ဖြစ်လို့လဲဘာညာနဲ့မေးလိုက်တဲ့အခါမှာဟိုကသူ့ကိုဆော်ကားတယ်ပေါ့ဘလို့ကဆော်ကားတာလဲဆိုတော့ဟိုချင်းအိမ်ကအကောင်သူ့မိမသဖြင့်ရှေးရှေးနဲ့သူ့ကိုသားမရဖြစ်ပြုတ်ကြံနေပေါ့နော်အဲ့ဒီမှာပြုတ်ခြင်းသူပြဖြိုးအောင်ကိုရဲကချက်ချင်းဖမ်းဆီးပြီးမရိမှုတုံ့ခွန်ချောင်းတဲ့တရားစွဲဆိုခဲ့ပါတယ်ဒါပေမဲ့နင့်နာသူမိသားစုအနေနဲ့တော့စိတ်ပိုင်းဆိုင်ရာလုံခြုံမှုမရှိသေးဘဲတရားခံရဲ့အကူအညီနင့်နာသူမိသားစုကိုထိန်းချောင်းမှုတွေလုပ်နေတယ်လို့ဆိုပါတယ်။ငါညီရထောင်ပနှစ်နှစ်ကြတဲ့အချိန်ထွက်လာတဲ့အချိန်ကိုတမိသားစုလုံးတက်ခိုင်းမယ်လို့ဘာလို့သူ့ကိုကအဲ့လိုမျိုးဆဲနေတာဆရာ။ဇက်တိုက်အဲ့လိုပဲဆဲတယ်။ဆဲတဲ့အချိန်မှာကိုကရရွာလူကြီးနဲ့ဟိုအုပ်ချုပ်ရေးမှုကိုတွားပြီးတော့အတီးပေးထားတယ်။အဲ့လိုမျိုးကျမတို့ဆဲနေတယ်။ကိုကမိန်းကလေးရှင်လည်းဖြစ်တယ်ခံလဲခံရသေးတယ်ပေါ့။အဲ့လိုဆဲနေတဲ့အချိန်မှာကိုယ်တွေမှာအိမ်မှာမျက်ရည်ကြီးပေါက်ကြပြီးငုတ်တော့ထိုင်နေရတယ်ပေါ့နော်ကျိန်းသွားပြီးတော့အဲ့လိုဆဲဆုံနေတာလူမှဆောက်ခွင့်မဆိုင်ဘူးလို့ဘာလို့ညာလို့ပေါ့လူမှဒီတေရောအလုံးလူမှဆောက်ခွင့်မဆိုင်ဘူးတချောင်းလုံးလူမှဆောက်ခွင့်မဆိုင်ဘူးဆဲတယ်ဆဲတာတချောင်းလုံးအကုန်ကြားတယ်ဒါမှမဟုတ်သူကြောက်ကြောက်နဲ့ငြိမ်းနေတာကျွန်တော်လည်းရှက်ရှက်နဲ့ငြိမ်းနေတာမတန်ဆန်းအမျိုးသမီးတယောက်ကိုမရင်းကျင်တာဟာပုံမှန်36ပုံမှန်တခုတည်းနဲ့မကပဲမတန်ဆန်းဥပဒေပုံမှန်89မှာကျူးလွန်ကြောင်းမတန်ဆန်းအရေးလှုပ်ရှားသူတွေကဆိုပါတယ်မတန်ဆန်းဥပဒေပုံမှန်89ဟာမတန်ဆန်းမှုကိုတည်ပါလျက်မတန်ဆန်းတွေအပေါ်မှာအကြမ်းဖက်တာတလွဲအသုံးပြုတာတွေကိုကောက်ွယ်ပေးထားတဲ့ဥပဒေပါအမှုတည်ဆောက်တဲ့ရဲနဲ့တရားရေးဌာနဟာမရင်းမှုအပြင်မတန်ဆန်းဥပဒေနဲ့ပါအမှုတည်ဆောက်ဖို့တက်ခွက်ခဲ့ကြောင်းမတန်ဆန်းအခွင့်အရေးလှုပ်ရှားသူကုလမင်းဦးစွာပြောပါတယ်အဲ့တော့ဒီအမှုကိုကင်တဲ့အမှုကင်အမှုတီဆောက်တဲ့ပုဂ္ဂိုလ်ကမတန်ဆွမ်းသူတူမှန်တိလျက်နဲ့ဒီမတန်ဆွမ်းဥပဒေပါပုံမှန်ကိုဘာကြောင့်တရားဆွဲဆိုတဲ့အခါမှာမတင်ပြတယ်ရဲကဒီဟာကိုတရားဝင်မတန်ဆွမ်းဥပဒေကိုထည့်သွင်းပြီးတော့အမှုတီဆောက်ခြင်းမပြုခဲ့ရင်တောင်မှဥပဒေအကြံပေးရနေပြီးတော့မတန်ဆွမ်းသူတယောက်ရဲ့အမှုဖြစ်စဉ်ဖြစ်နေတဲ့အတွက်မတန်ဆွမ်းသူတယောက်စော်ကားခံရတာဖြစ်တဲ့အတွက်မရင်းကျင်ခံရတာဖြစ်တဲ့အတွက်မတန်ဆွမ်းဥပဒေကိုထည့်သွင်းပြီးတော့တရားဆွဲဆိုဖို့အတွက်ဥပဒေအကြံပေးရအကြံပေးတင်တယ်လို့ကျွန်တော်တို့ကယူဆပါတယ်သုံးသပ်ပါတယ်နင့်နာသူရဲ့မိသားစုတွေကတော့မတန်ဆန်းအခွင့်အရေးဥပဒေကိုမသိကြောင်းပြောဆိုခဲ့ပြီးသူတို့သမီးလေးအတွက်တရားမျှတမှုရရှိဖို့နဲ့လုံခြုံမှုရှိဖို့မျှော်လင့်နေကြပါတယ်ခင်ဗျာ